ပမာရှိနေတာနိုင်ရှိမရပါတော့မာတာမြင့်မြတ်သောလူသားမိခင်ပါဒီကဘာတလားမှာညီမြထားစရာအနန္တငါဗျာအသေးအသားနဲ့ဝမ်းနဲ့မှာအနေဝေးပွားချမ်းတဲ့နေကနာရေကလေးတစ်ပေါက်ချသည်ဘဝမှာရင်မချမ်းမြေ့ကြရတာနေတွေးကလေးဘဝမှာစကားတကယ်ချစ်ချင်တာအရွယ်